ာဒီမှာဆလာတင်တာငါဘတော်မှနောင်နာမရဘူးဆိုပြီးအတီကျွန်တော်စီမှာရှိပါတယ်ဒီအကြောင်းဆရာဖြတ်တမ်းမှုအချို့အခွေကိုပြောပြနေသူကအသက်25နှစ်အရွယ်ကျောင်းဆရာတယောက်ဖြစ်ပါတယ်။သူကလက်ရှိအချိန်လွတ်မြောက်နေပြီတနည်းအားကရွှေပြောင်းစာတင်ကျောင်းတစ်ခုမှာစတင်ကြားနေတာပါ။ဒီကလေးလေးရေဆိုလို့ရှိရင်မနက်9နာရီခွဲလောက်တည်းကအိမ်ရထားပြီးတော့စတင်ဖို့အရေးကိုအဲ့တောင်ကြားလေးတွေကနေလာရတယ်။ကလေးလေးတွေကဟိုကျွန်တော်မြင်မှုတဲ့ကျောင်းသားတွေမဟုတ်ဘူးဗျာဒီလား။အချို့ကလေးလေးဆိုကျောင်းမှာဖနက်မပါဘူး။ပြီးတော့ကျွန်တော်ရောက်သွားတာပထမဆုံးစတင်တဲ့အချိန်မိုးရင်းမိုးရင်းဆိုတော့သူတို့မှမိုးကမရှိဘူး။ကိုသားတက်ဆိုလက်ရှိစာတင်ပြီးနေတဲ့နေရာကစစ်ရှောင်းတွေနဲ့နိုင်ငံရေးကြောင့်တိမ်းရှောင်လာသူတွေရှိနေတဲ့လွမြောက်နယ်မြေတနေရာမှာပါသူစာတင်ကြားနေတဲ့ကျောင်းပါဝင်ကျင်ကခလေးမွေးပြီးတဲ့ချိန်ချက်ကျိုးဖြတ်ဖို့ဓာတ်တန်တချောင်းနောင်မဝယ်နိုင်တဲ့ကျောင်းသားမိဘတွေနေရာဆိုရင်လည်းမမပါဘူးပြည်ရင်းစစ်တွေတစ်ချိန်လုံးရှိနေခဲ့တဲ့မြန်မာနိုင်ငံမှာစစ်ပေးရှောင်ခလေးတွေကိုစာတင်ပေးခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့အကြောင်းဆရာဖြစ်လာသူကိုသားတက်ဆိုကိုနိုင်ငံရေးအခြေအနေတွေကပဲဒီညရောက်အောင်ပို့ဆောင်ခဲ့တာပါအိမ်မက်နဲ့အနာဂတ်လမ်းဖြောင်ပြူးနေတဲ့ပုဂ္ဂလိကအကြောင်းမှာဆရာတယောက်ဖြစ်လောက်ကိုင်းနေပြီးတော့ပညာဒါနအကြောင်းခုကိုလည်းဦးစီးနေတဲ့အသက်23နှစ်အရွယ်လူငယ်တယောက်ကသူ့လုံးဝမျှော်လင့်မထားတဲ့ကဆူကြီးတစ်ခုကိုမြန်မာတိုင်းနိုင်ငံလုံးနဲ့အတူခံစားလိုက်ရပါတယ်ကျွန်မိုးလေးနဲ့အချိန်ပါဗျာကျွန်တော်မျှော်လင့်ချက်တွေအားလုံးကတက်စီးသွားတယ်ဗျာငါဆက်လုံးမယ်လို့အများကြီးကြီးမန်းထားတယ်မျှော်လင့်မျှော်လင့်တာအဲ့ဒါပြောက်သွားပြီလေဒီကောင်တွေများယူသွားပြီလားစိတ်ထဲမှာတွေးယူမာလားလို့ပေါ့နော်စိတ်ထဲမှာတွေးမိတယ်တကယ်လို့သူတို့ယူသွားခဲ့တယ်ဒါကြောင့်ကျွန်တော်လုံးဝလက်မခံနိုင်ဘူးဗျာလက်မခံနိုင်တဲ့အခြေအနေတည်းဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဟိုမနက်မိုးလေးတဲ့အချိန်မှာဗျာလူတိုင်းအားလုံးရဲ့မျက်နှာတွေကစက်တီသွားတယ်ကျွန်တော်ကိုယ်တိုင်လည်းဝိုင်းဘေ့စ်ဘောမှာလုံးဝအအောင်ကြိတ်ပြီးတော့မျက်ရည်ဝဲပြီးတော့ကျွန်တော်ရှိခဲ့တဲ့အခြေအနေအများကြီးပဲစစ်တပ်အာဏာသိမ်းမှုကြောင့်အကြမ်းဖက်တဲ့နီးလန်းနဲ့စန့်ကျင်ဆန္ဒပြခဲ့ကြတဲ့လူတွေထဲမှာကျောင်းဆရာကိုသားတက်ဆိုလည်းပါဝင်ခဲ့ပါတယ်လူစုကိုစိတ်အားတက်ကြွစေဖို့အတွက် drum နဲ့တီးခတ်ပြီးတံပိုးပေးခဲ့ကြတဲ့သူတို့ရဲ့အဖွဲ့လေးကို drum revolution လို့ခေါ်ဝေါ်သတ်မှတ်ကြပါတယ်စာတင်တဲ့အခါမူရင်းအတန်ကိုအားထားရတဲ့မြန်မာနိုင်ငံရဲ့စာတင်ကျောင်းမှုစနစ်ကြောင့်ကိုသားတက်ဆိုရဲ့အတန်ကတပိတ်တပွဲတွေကြာမှဟင်းထွက်နေခဲ့မှုပါတယ်ဒါကိုလေသူကိုယ်တိုင်ကသဘောကျနှစ်သက်တယ်လို့သူကပြောပါတယ်ဆိုတော့အာနာရှန်ဒီလိုပုံစံတိုင်းပဲဖြစ်မှာပဲလို့ကျွန်တော်စိတ်ထဲမှာထင်ခဲ့တယ်ဒါပေမဲ့ဒီလောက်ကြီးဖြစ်နိုင်မယ်လို့ဘယ်သူမှတွေးမထင်ခဲ့ဘူးအဲ့တော့မဖြစ်နိုင်တဲ့လုံဆောင်ချက်တွေကိုကျွန်တော်ပြည်သူတွေပေါ်သူတို့လုံဆောင်ချက်လုံးဝမမျှော်လင့်ထားတဲ့အခြေအနေကိုကျွန်တော်ပြည်သူတွေပေါ်ဒီကောင်တွေရဲဆက်ခဲ့တယ်ရှုံးပါခဲ့တယ်မြင်းညာဆန္ဒဖော်ထုတ်ကြသူတွေကိုအကြီးစက်တွေမိဂိုပုံတွေလက်နက်ကြီးတွေအထိသုံးပြီးပြက်ကပ်ပြိုကွဲမှုတွေဖန်စီတပ်ဖြတ်မှုတွေတွေ့ကြုံလာရတဲ့အခါလက်နက်ကင်တော်လိုင်းကိုရွေးချယ်ဖို့ဖြစ်လာခဲ့ပါတယ်မြန်မာနိုင်ငံရဲ့တော်လိုင်းလှုပ်ရှားမှုတွေထဲမှာပညာရေးဝန်ထမ်းတွေရဲ့စီရီယံလှုပ်ရှားမှုကအအောင်မြင်ဆုံးဖြစ်ခဲ့ပါတယ်ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကြားကာလပညာသင်ကြားရေးအစီအစဉ်အတွက်ပံ့ပိုးပေးခဲ့ကြသူအများစုကလည်းစီရီယံပညာရေးဝန်ထမ်းတွေသာဖြစ်ကြပါတယ်တော်လိုင်းကာလတစ်လျှောက်ကျောင်းသားတွေကိုစာသင်ပေးတာကြောင့်တပ်ဖြတ်ဖန်စီခံခဲ့ရတဲ့ဆရာဆရာမတွေလည်းအများကြီးရှိနေပါတယ်လက်နက်ကင်တော်လိုင်းအကောင့်နဲ့မကွေးတိုင်းကပေါက်နယ်မှာပြီးခဲ့တဲ့အောက်တိုဘာ18ရက်ကကြားကာလပညာသင်ကြားရေးကျောင်းမှာစာသင်ကြားပေးနေတဲ့ဆရာဦးစောမိုးထွန်းကိုစစ်ကောင်စီစစ်ကြောင်းကခေါင်းဖြတ်ခဲ့ပြီးစာသင်ကျောင်းတကားဝမှာဦးခေါင်းကိုချိန်ဆွဲထားခဲ့ပါတယ်ပညာရေးနဲ့ပတ်သက်ပြီးဆောင်ရွက်နေကြသူတွေကိုဗန်းစီတက်ပြတ်မှုတွေကအာနာသိမ့်မိစကာလ2021ခုနှစ်မတ်လကလေးကဖြစ်ပေါ်နေတာပါရွှေပြည်သားမျိုးနွယ်ကစုတပ်မွေးသိပ်ပံကျောင်းကတာဝန်ခံဆရာဖြစ်သူဦးစော်မြလင်းကလည်း2021ခုနှစ်မတ်လ6ရက်နေ့ညမှာစစ်တပ်ကဗန်းစီတာခံရပြီးနောက်တနေ့မနက်မှာရုပ်လောင်းကိုသာပြန်လည်ရရှိခဲ့ပါတယ်ဒီကောင်တွေကိုငိမ့်ချက်ကလှုပ်လို့တော့မရတော့ဘူးအဲ့တော့စစ်ပညာတင်ပြီးတော့ဒီကောင်တွေကိုတိုက်ခိုက်မှပဲရတော့မယ်ခင်ဗျာမှာကျွန်တော်စစ်ပညာတော့တင်ခဲ့တယ်။အဲ့လိုတင်ခဲ့တဲ့အချိန်မှာလဲကျွန်တော်ဘဝရဲ့အခက်အခဲဆုံးနေကျွန်တော်ရင်ဆိုင်ခဲ့ရတယ်။ကျွန်တော်စတင်နေရဗျာ။ကျောင်းဆရာတယောက်ဒါတခါမှမလုပ်ဘူး။စီရီယမ်လုပ်ထားတယ်ဆိုတဲ့သတင်းတွေနဲ့ရင်စစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံနေရတဲ့လက်ရှိအချိန်မှာကိုသားတက်စောကလက်နက်ကင်တိုက်ခိုက်မှုထက်ပညာသင်ကြား권ပုံမှုခက်ခဲလာတဲ့ကျောင်းသားတွေကိုစတင်ကြားဖို့ပြန်လည်စ조사ခဲ့ပါတယ်။ဒီလိုမတရားမှုတွေကိုတနက်နက်ခုခံနေရကနေမြေပြိုင်ပြီးဒေါ်လာမှုကောင်းမွန်တဲ့နိုင်ငံတော်ကြီးကိုတိစောက်နိုင်မှုအတွက်ပညာရက်တွေကိုမွေးထုတ်နိုင်မှုသူတတ်တဲ့ပညာကိုအကောင်းဆုံးအသုံးချနေပါပြီ။ဆရာနာသိမ့်မှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုအများနည်းတူခံစားခဲ့ရတဲ့ကိုသားထက်စောကလက်နက်ကင်ဒေါ်လာရေးသမားတွေကြုံတွေ့ရတဲ့ဒုက္ခတွေ၊နာကျင်မှုတွေ၊တပန်းကျောင်းဆရာပြန်ဖြစ်လာချိန်မှာမြင်တွေ့ရတဲ့ဝမ်းနဲ့နာကျင်စရာစတာတွေကိုဒေါ်လာရေးကနိုင်ငံနိုင်မှာဆိုတဲ့ယုံကြည်ချက်တွေကိုပဲကင်ဆွဲပြီးရင်ဆိုင်နေပါတယ်။
တကယ်လို့ဒါစစ်တပ်ကအာဏာမသိမ်းခဲ့ဘူးဆိုရင်ကိုသားတက်စောကဘလို့ဖြစ်လာမှာလဲဘလို့ကိုသားတက်စောမျိုးဖြစ်ချင်ခဲ့တာလဲလို့မေးကြည့်တဲ့အခါမှာတော့ခွေးကြီးကငါစာရီအများကြီးပြန်တင်မယ်ငါဆောင်ရဲစူးစမ်းမယ်ဟုတ်ငါလူငယ်တုန်းငါစာရီအများကြီးတင်မယ်ငါမှအတွေ့အကြုံအများကြီးရှိတယ်ကလေးနဲ့အားလုံးပျော်မယ်အဒီကလေးနဲ့ပဲကျွန်တော်ဆက်နေဝမ်းမယ်ပေါ့ကျွန်တော်ဆုံးဖြတ်ထားတယ်ရင်ချင်းပြေးသွားတယ်ပေါ့နော်ရင်ပြေးသွားတဲ့ဆရာတယောက်ဖြစ်ဖို့ငါစူးစမ်းမယ်ဆိုတော့ကိုရီမန်းထားသူမျောလင်ထားသမျှသူစ조사ထားသမျှအနာဂတ်တွေစိတ်ကူးတွေကိုစစ်ကောင်စီကယူဆောင်သွားတယ်လို့သူခန်းစားခဲ့ရပြီးချိန်မှာတော့ခရပြည်နယ်စစ်ပညာသင်တန်းကိုလည်းတွားရောက်တက်ခဲ့ပါသေးတယ်။ရန်ကုန်မှာအတိုင်းအတာတစ်ခုတည်းသူပါဝင်လှုပ်ရှားနိုင်သမျှတော်လိုင်းအလုပ်တွေကိုလုပ်ကင်ခဲ့ပြီးသူတို့ဘက်ကိုစစ်ကောင်စီတပ်ကဝင်ရောက်ဖမ်းဆီးတဲ့အခါမှာထွက်ပြေးရင်းလူမျိုးနယ်မြေကိုရောက်ရှိခဲ့တာပါ။တော်လိုင်းကနိုင်မာလို့ယုံကြည်ထားတဲ့ကိုသားတက်စောတယောက်တော်လိုင်းကြီးပြီးဆုံးသွားတဲ့အခါကျရင်ရောဒါပြီးပါငါပါလို့မယ်။ဟာအခုချိန်မှာအလုံးကဒီတော်လိုင်းအတွက်ကျွန်တော်တို့သွားနေရမယ်။ငါဒါကြီးပြီးသွားလို့ရှိလို့ရှင်ငါအကောင်းမွန်ဆုံးနေရာမှာအကောင်းမွန်ဆုံးရအောင်ကြိုးစားမယ်။အဲ့တော့ကျွန်တော်ရဲ့ပညာရေးတော်လည်းကောင်းနောက်တစ်ခါကျကျွန်တော်ပြီးသွားအောင်အရင်ဆုံးလုပ်မယ်။ပြီးသွားလို့ရှိလို့ရှင်ကျွန်တော်ကလေးတွေရဲ့ကျွန်တော်ចောင်းသားတွေရဲ့ဆံပြရဲ့ဆရာကောင်းတယောက်ဖြစ်အောင်ကျွန်တော်ကြိုးစားမယ်လို့ကျွန်တော်ရည်မှန်းထားတယ်။